ါရှင် Daily Squad Channel ကနေအားလုံးကိုပြန်လည်ကြိုဆိုလိုက်ပါတယ်။ခုတင်ဆက်ပေးတော့မယ့်သတင်းအကြောင်းအရာတွေကတော့လောက်ကန်တွင်လက်နက်ချညံခံတဲ့ပုံမှုထုတ်ချက်ကိုအမိတ်မနာခံမှုပုံကံမှုတာဝန်မတည်ပုံမှုများဖြင့်အရေးယူမိဆိုတဲ့အကြောင်းအရာနဲ့တူနောက်ဆုံးရသတင်းတွေကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်။ချန်ပီယံမြောက်ပိုင်းလောက်ကန်တွင်ကိုကက် MNDA ထံတွင်လက်နက်ချညံခံခဲ့သည့်ပုံမှုထုတ်ချက်ကိုအမိတ်မနာခံမှုပုံကံမှုအထက်မှပေးရသောတာဝန်မတည်ပုံမှုများအပါအဝင်တမရော်အဥပဒေဖြင့်အရေးယူမိဖြစ်ကြောင်းနေပြည်တော်စစ်ဘက်တရေမြေကပြောဆိုသည့်ဇန်နဝါရီလ4ရက်နေ့နဲ့ဇန်နဝါရီလ5ရက်နေ့တွင်လောက်ကိုင်းဒေသကိုကဲမှုစစ်ဌာနချုပ်ဒါကာဆာမဗိုလ်မှူးချုပ်6ဦးဖြစ်ကြသည့်ဒေသကိုကဲမှုစစ်ဌာနချုပ်လောက်ကိုင်းဒေသကိုကဲရေးမှုဗိုလ်မှူးချုပ်မိုးကျော်သူကိုကန့်ကိုပိုင်အုပ်ချုပ်ခွင့်ရဒေသဦးစီးအဖွဲ့ခေတ္တဥက္ကဋ္ဌဗိုလ်မှူးချုပ်ထွန်းထွန်းမြင့်တမ55ဌာနချုပ်မှုဗိုလ်မှူးချုပ်ဇော်မျိုးဝင်း MS စနစ်စစ်စင်ရေးကိုကဲမှုဌာနချုပ်စစ်စင်ရေးကိုကဲရီမှုဗိုလ်မှူးချုပ်အောင်စောလင်းသိဆုံးသည်ဟု MNDA ကကြေညာခဲ့သူအမတ်14စစ်စင်ရေးကိုကဲမှုဌာနချုပ်စစ်စင်ရေးကိုကဲရီမှုဗိုလ်မှူးချုပ်ဦးမင်းဦးအမတ်16စစ်စင်ရေးကိုကဲမှုဌာနချုပ်စစ်စင်ရေးကိုကဲရီမှုဗိုလ်မှူးချုပ်သောစေဦးတို့ကိုလာရှိုးတို့ပြန်လည်ခေါ်ယူပြီးစကောင်းစီကအရေးယူရန်အမှုတည်ဆောင်နေကြောင်းသိရှိရသည်လက်နက်ချညံခံမှုဆုံးဖြတ်တာကတမူး6ဦးကသူတို့ဟာသူတို့ဆုံးဖြတ်ပြီးအထက်ကိုတင်ပြခဲ့တယ်အထက်ကိုဆုံးဖြတ်ပြီးမှတင်ပြခဲ့တယ်လို့သိရတယ်အတိပေးုံပဲပေးကြတာပါအဲဒါကြောင့်အမိတ်မနာခံမှုအထက်ကပေးရသောတာဝန်ကိုမကျေပွန်မှုတက်တွင်းပုံကံမှုတွေနဲ့အရေးယူမယ်လို့သိရတယ်အခုတော့အမှုတီဆောင်နေပြီအဓိကတက်မတော်ရဲ့လက်နက်ခဲယံနေနဲ့ရင်းရန်တရားတွေအများကြီးဆုံးရှုံးလိုက်ရတာဟုစစ်ဘက်တရင်မြေကပြောဆိုသည်လက်နက်ချညံခံပြီးနောက်ဗိုလ်မှူးချုပ်6ဦးသည်တိုင်းဒေသတော်လှန်ရေးတပ်ဖွဲ့များမှပုဂ္ဂိုလ်တချို့နဲ့အတူထမင်းစားခြင်းအယဝိုင်းဖွဲ့တောက်ခြင်းတပ်ပုံများလူမှုကွန်ရက်တွေပြန်နိုင်ကြရောရင်းတဲ့ပုံများကိုကြည်၍အတန်းဖက်မြောင်းဝိုင်းကအကြီးအကျယ်စိတ်ဆိုးနေကြောင်းစစ်ဘက်တရင်မြေများထံမှသိရှိရသည်ဆလပီသူရုပ်ချင်းချင်းတရင်လွေလွေပေါင်းဖက်ကြဆွဲအကြောင်းအရာကိုတင်ဆက်ပေးပါမယ်ယခုကလောက်ကန်တွင်ရှယ်ရကွဲလက်နက်ချခဲ့ရသည့်ဖြစ်စဉ်ကြောင့်တရင်တွင်ကြီးမားစွာကြေးရိုက်နေ၍မြောင်းဝိုင်းနှင့်စိုးဝဲမှတိုင်းစစ်ဌာနချုပ်များမှတိုင်းမှုအချုပ်ကိုခေါ်ယူပြီးစိတ်ဝမ်းအကွဲမခံမှုပြောဆိုသည်ဟုတက်တွင်တရင်မြေမြောက်ကိုကိုကပီဖော်ပြထားသည်အခုလိုလှတာကတက်မိသားစုဝင်တွေကြောင့်ဒီတိုင်းဆက်တိုက်နေရင်တက်ပြုံးတိရရောက်မယ်မြောက်ပိုင်းသုံးဘွယ်လိုချင်တဲ့နယ်မြေတွေကိုပေးပြီးတရုတ်ကဂျာဝင်ညှိပေးမယ်နောက်ပိုင်းအေးဆေးဖြစ်သွားမယ်ခေါင်းဆောင်တွေကကောင်းမှုလှတာကိုအထင်မှားစေတင်မှုဝါရဖြန့်ချီမှုတွေနောက်ကိုမလိုက်ဖို့ဟုမဲအောင်လိုင်းကပြောသည်ဟုသိရသည်ရခိုင်ပြည်နယ်ကြောက်တော်မြို့နယ်တင်းမရွာနေရှိတောင်ရှိတောင်ဘီဟာကုန်းမှာစစ်ကောင်စီတက်အားလုံးဇန်နဝါရီလ6ရက်နေ့ည9နာရီလောက်ကရခိုင်တပ်တော်ရေးထံလက်နက်ချခဲ့ကြကြောင်းညီနောင်မဟာမိတ်သုံးဘက်ကဇန်နဝါရီလ6ရက်နေ့ညပိုင်းမှာထုတ်ပြန်ခဲ့သည်၎င်းကိုယ်တိုင်တုံ့လုံ6ချနေသောမင်းအောင်လိုင်းသည်ပြည်ဦးဝင်ရှိစစ်ဌာနချုပ်နှင့်24ကီလိုမီတာသာကွာဝေးနေသောတန်ဘူကျေးရွာစစ်စခန်းကိုစိတ်ဓာတ်စစ်ဆင်ရေးအတွက်ပြန်လည်သိမ်းပိုင်နိုင်ရန်လက်နက်ကြီးများဖြင့်ပြင်းထန်တိုက်ခိုက်လျက်ရှိနေသည်ဟုသိရသည်အဆိုပါတန်ဘူစခန်းသည်နောင်ချိုမြို့တောင်ဘက်တွင်ရှိပြီးဒေါ်လိုင်းမဟာမိတ်များကအလွဲတကူတိုင်းပိုင်နိုင်ငံချင်းလည်းဖြစ်သည့်ဇန်နဝါရီလ6ရက်တွင်စစ်ကောင်းဆောင်မှအမျိုးသားတစ်စဖောက်နိုင်ငံရေးသမားများအားအာဏာသိမ်းပြီးနောက်ပထမဆုံးချိန်ခေါ်ယူတွေ့ဆုံပြီးစိတ်ဓာတ်မကျရန်ရွေးကောက်ပွဲကိုစီစဉ်ထားသည့်အတိုင်းလုပ်ပေးမည်ဖြစ်ပြီးလောလောဆယ်အတိုင်းပြည်မတည်မငြိမ်ဖြစ်နေတဲ့အချိန်တွင်နိုင်ငံရေးပါတီတွေအနေနဲ့လုံခြုံရေးမှဝိုင်းဝန်းကူညီတရင်ပေးကြဖို့အာဏာသိမ်းစစ်ကောင်းဆောင်ကနှစ်သိမ်းရင်းကအကူအညီတောင်းခံလိုက်ပြန်သည်စစ်တပ်သည်နိုင်ငံရေးနယ်ပယ်မှာမထွက်ခွာမချင်မြမပြည်သူတို့သည်မိသည့်အခါမှာဆင်းရဲဒုက္ခအတွေမှာလူကင်းနိုင်စရာမရှိဆိုသည့်အချက်ကိုမတိကျိုးချုံပြုပြီးကျွမ်းနာဆောင်တည်ကျင်နေကြသူများသာဖြစ်သည့်မယောင်လိုင်းကောင်းဆောင်သောစစ်ဘုတ်ချုပ်တစုသည်၎င်းတို့လက်ဝဲရှိရာထူးအာနာကိုအလွဲသုံးစားလောက်ကစားသာမီလာဟုအာနာသိမ့်ပြီးကလေးကလှင်းနေလျောင်မြင်းဆောင်မကြံမြမပြည်သူတို့၏လူနေမှုဘဝသည်အဆအရာရာပြောင်းလဲသွားကြရပြီဖြစ်သည်ထို့သောအကောင်းဘက်တော်မဟုတ်အဆိုးဘက်သို့တည်ဤနှင့်ထိုးကြဆင်းလာနေသည်မှာယနေ့တိုင်ပင်ဖြစ်သည်မင်းအောင်လိုင်းကိုနိုင်ပင်ထို့သို့ဖြစ်လာရခြင်းအားနိုင်ငံအနှံ့ဒေါ်လာရေးများဆင်းရဲလာနေကြသည်ကြောင့်ဟုမကြမီကသူ၏လွန်စွာတိုးတောင်းလာသောနှစ်သက်ကိုနှုတ်ခွန်းဆက်တွေရည်ညွှန်းသွားခဲ့ပြီဖြစ်သည်တိုင်းပြည်စီးပွားရေးတိုးတက်မှုနှောင်းသည့်2019တန်းဆယ်ရာခိုင်နှုန်းများနိုင်စင်းနေစေဖြစ်သည်ဟုကမ္ဘာ့ဘဏ်ကလည်း2023ဒီဇင်ဘာအတွင်းခန့်မှန်းထားပြီးဖြစ်သည်အရှိတောင်အရှာနိုင်ငံများတွင်တစ်ခုတည်းသာထိုးအဖြစ်မျိုးကြုံရသည်ဟုဆိုသည်ပြီးခဲ့သည့်12လအတွင်းကုန်စည်နှုန်းများ29ရာခိုင်နှုန်းထိမြင့်တက်လာပြီးအိမ်နှောင်စုတစ်ခုဝင်ငွေသည်2022ထက်စားလျင်40ရာခိုင်နှုန်းကျဆင်းလာသည်ဟုကမ္ဘာ့ဘဏ်ကတွက်ချက်ထုတ်ပြန်ခဲ့သည်အထူးသဖြင့်ဈေးနှုန်းများဆမတန်း
คงจะจัดต่อมีอะไรที่ทำอะไรในทางจัดต่อสิ่งนี้ต่อไอ้หน้าซูมีอะไรเนี่ยแล้วมันชูนายองแค่ในใจอะไรอยู่สุดที่แต่เช่นอ่ะแต่ยังรู้กันเรื่องเชื่อใจทุลุนายองสิ่งต่อถ้าเจ้าลงเงินมีอะไรตัวเช่นนั้นจะไม่ใช่หรอกเว้ยลงเงินเลยเป็นนายยันตาอย่างแค่ในใจอะไรพี่ดีแล้วก็รู้อีกเอาช่วยเอาด้วยที่มุกเรศียาไปเงินมีอะไรตาทับอยู่นายยันตารู้อีกไม่อยากไปคุยเงินมีอะไรพี่ต่อลุลละสว่าอย่างเว้ยพ่อก้าวเว้ยที่ช่วยทุลุกเว้ยตั
Sekarang sahdi di, terus memang dah ini naro. Lumai tu lah, mampiang aw. Cepat ni di mana di, lekang lu ia anak saya. Sukai na ye tuan, lalu saya di nak kaya mampung saya mau pion ini. Upan na tadi janji ni, lekang sejen tadi, yuikau buat jempa na di ti. Selain lagi hujung jine beri, mada masuan pion ni tu dua, kurai masuan sah macam pe. Tuh janji yuikau yang pion. Agam bagi cahpi na hujung jine jente, yuikau do ya di, si na bau milo. Bidu miyakaro lakang nu nipang chao se jo jao. Ocho lakiti adwe jau miyakang khati na jene bi. Tengen sa miyale kaong zwa ya shi ta jau bi piti. Toto dota trani cha to lulu ji go. Nyani nyane chao ka bidu ye go. Tisa pao ka lakang nu ten du chao ka za la cha ti na ngay yi tamang so tu miyane. Sala si za yue ocho dwa yen jen zi ni cha jene. Ko te ruin ko du ne di ne ma cha so di go le. Tabo pao nai lao sen jen dong di ya ma shi jao. Mimiru leh mewu dan itu cara ni mewu sampai ni lani di apa macam? Memang bido macam ini yang cahaya, lana tu ada siapa di? Leh mewu ni kaya di bawah ni, lulu ni di mana? Lulu tu ada mila. Toto do lupa lana mewu api bang pencahayaan, ada tu cuit mewu yang yang kau dah buat ni cara tu mana? Bukan tu lana ada mila sudi bang piati, bido lu ikut kau tu lana se mau cahaya mewu. Selebi bukan ni nak curi, dah buat sampai ni bi. Sekarang siapa? Lejau, lana jimat pihen, dah kai muzau. DNA si jau siapa tau apa awi? Pidu ngau tisu, pungji di la sian jau apa awi? Nian selilung piasi sura jau yagu dan sapi bami. Siapa ni mewai, mumi mewai ni nang cium mewai ni? Tapi pun sapi ni bi, jangan sekarang si tegal. Lejau lana jimat pihen dah kai muzau. DNA si jau siapa tau apa awi? Pidu ngau tisu ngau pungji jau di la sian jau apa awi? Nian selilung piasi jau. Tishiyari, yamane januari la koniye mongwai nanayi semanidwe, mumi miyone yeso nai, ajanpasa gongzi dene, taong tamaro, piya salafriya nalido cha, taipwai piyapwaga cha, tobye naong chu miyone chakmele jiwari sa gongzi dene, taong tamaro piya salafriya nalido, md1 pdf buwang tapoyro cha, taipwai piyapwaga cha, tiyari, kukha miyone sa gongzi dama, hujan, banku, bansi, lue sai, lue on jiwari 112 liyan piyan goji, ผมอาจจะกลัวลายเอาใจชาเพื่อการได้ข่าวเกี่ยวกับผู้หญิงชาวในจังหวัดที่เราเชื่อใจในจังหวัดนี้ลุงเองนั่งลงที่สถานีแม่เสียใจจังหวัดที่ยาดีทบีมุ่งไม่มีเรื่องสังสีจะมาเส้นเก่งแจงแก่จีวาอาจจะยังคงจีวาดูและในจีเพียงต้องสั่งลิ้นล่าสุดมีเรื่องสังสีเช่าเสื้อเก็บบ้างหัวลองจีวาแต่แพ้จีวานี่ด้วยดูและในจีเพียงจะงานเสียเพื่อการได้ข่าวเกี่ยวกับยาดีน้องชมมีเรื่องสังสีจะมาได้เว็บเชื่อใจจังหวัดที่ยาดู เอ็มไอทัดดีไฟเพียงอาเจนจะไฟทับเพียงเช่าใจเพียงอาเพียงเป่าอาเป่าหนาลงลายเอาเพียงแค่ได้ข่าวเกี่ยวจังเมลี่ยาชีลุนีเอ็นตัวลงที่สถานีแม่มีลำเบียสีเจ้าตียาดีเอ็มไอนี่จันวายลาคนเย็นเนี่ยมองเลยหน้าในเมเนตตงเซงอาเมเนตเวนน้ำเสียงมีเนี่ยมีเตจีวาชีสถานเจ้าโกสกังสีตะกาจะไฟทับเพียงนั่นจึงเป่าหนาลงจะชาได้ข่าวเกี่ยวดีเอ็นซีเจ้าเสียมาตัวว่าเบาเว พี่ดูเงาตีสองเงาไปพี่ดูเช้าจีซาทีแม่ได้ยาเปลี่ยนทางยาเกจ้าทบียนลุนเอ็งคนละลงจีซาทีแม่เปียสีสองช่องเงาเจ้าตีชียาดีอาเป็นน้องเสมอด้วยจีซูเดมาริเชน